နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကရန်ကုန်တိုင်းကြီးမြင့်နိုင်မြို့နယ်တာရုကျောင်းတိုင်းကရွှေညဝါဆရာတော်အပေါ်ထုတ်ပြန်လိုက်တဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့ရွှေညဝါဆရာတော်ကအတနာခံတောင်းပန်တင်ပြသွားမယ်လို့ဒီဇင်ဘာလ15ရက်နေ့ကသတင်းမီဒီယာတွေကိုပြောဆိုသွားခဲ့ပါတယ်။အခြားနိုင်ငံတွေတော့မတော်ဘူး။ဒါတော့ရေနည်းကြီးတွေကိုလည်းဆုံးဆုံးမှဒီကိုနာခံဖို့အချိန်ကြီးလိုက်တာဆောင်ရွက်ဖို့လည်းဒါရေးသားပေါ်ပြန်ပြီးပါတယ်။ဒီတော့ဒီအစီအစဉ်ကိုလူထုကောင်းဆောင်တော်ဆန်းစုကြည်နဲ့ NLD ဒုက္ခရဥတည်ဦးအပါအဝင် NLD CEC အဖွဲ့ဝင်တွေဆရာတော်ရဲ့တပည့်တန်ခါတွေတက္ကသကမတွေကအကြံဉာဏ်ပေးခဲ့တဲ့အပေါ်ဆရာတော်အနေနဲ့အခုလိုဆုံးဖြတ်ခဲ့တာလို့ဆိုပါတယ်။ဓမ္မတော်ဘုန်းကြီးနဲ့ဒီလိုမျိုးဖြစ်လာတာ။ဒါမဲ့ဘေးကိုအေးချွေပြီးတော့မထွက်နိုင်ဘူး။အရင်ရင်လည်းလိုက်တယ်။အဲ့တော့ထောင်ထဲထွင်ထဲလည်းဝင်မလဲလို့ဆုံးဖြတ်ခဲ့တာ။အဲ့ဆုံးရတဲ့ကတော့ဘုန်းကြီးကဘုရားအခိုင်အမာချတာ။ဘာတိုင်းကမလူမျိုးတွေကထိုးထိုးသွားပြီ။ဆုံးရတဲ့ချပြီလား။ဘုရားဆရာတော်တောင်းတိုင်းကဆရာတော်တွေကိုဒီကသာကြီးကုတိကူရောဘုန်းကြီးရဲ့ရဟန္တာရောဘုန်းကြီးရဲ့ဒါကမရောသံဃာတော်ရောဘုန်းကြီးကိုမပေးဆက်ရှင်ရှင်ဆုံးရှုံးလောက်ထိတ်ဆုံးရင်ဆုံးရှုံးမှာဖြစ်ကြ။အဲ့ဒါကြောင့်အရာရာကိုငဲ့ပြီးဘုန်းကြီးငင်းငင်းဒီလန်းကိုအခုရွေးချယ်လိုက်တာ။အဲ့ဒီလိုတောင်းပန်တင်ပြတဲ့အခါမှာလည်းလူထုကောင်းဆောင်ဒေါ်ဆတ်စုကြည်ပါဝင် CC အဖွဲ့ဝင်တွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေကဝိုင်းဝန်းလက်မှတ်ထိုးသွားမယ်လို့သိရပြီးနိုင်ငံရေးကျင်းသားဟောင်းတွေနဲ့ရွှေညဝါဆရာတော်ရဲ့တက္ကသကမတွေကတော့အဲ့ဒီနေ့ညနေမှာပဲဝိုင်းဝန်းလက်မှတ်ထိုးသွားခဲ့ကြပါတယ်။ရှင်ညဝါဆရာတော်ဟာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ရဲ့စည်းကမ်းကိုမလိုက်နာဘဲမန္တလေးတိုင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာတရားဟောခဲ့တဲ့ဆိုပြီးဆရာတော်ကိုတာရုကျောင်းတိုက်ကနေဖယ်ရှားဖို့တန်ခါအဖွဲ့စည်းတွေရဲ့ဆုံးမတာကိုမနာခံတဲ့ဒုဗ္ဗစပုဂ္ဂိုလ်အဖြစ်သတ်မှတ်ဖို့နဲ့တန်ခါမဟာနာယကအဖွဲ့ရဲ့ခွင့်ပြုချက်မရဘဲတာရုကျောင်းတိုက်တွင်ဘာတင်နှမ်းမှမဖွင့်ဖို့ဆိုတဲ့အချက်သုံးချက်ပါကြေညာချက်ကိုနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကဒီဇင်ဘာလ12ရက်နေ့နေ့စွဲနဲ့ထုတ်ပြန်ထားတာဖြစ်ပါတယ်။အဲ့ဒုဗ္ဗစဆိုတဲ့အရာပေါ့နော်လူတွေနေသားနဲ့ပေါ့နော်နားလည်မှုရှိတဲ့စကားနဲ့ပြောမယ်ဆိုလို့တဲ့ပြောဆိုမှုဆုံးမမှုမရတဲ့ပုံပုံပေါ့ဒါဒုဗ္ဗစလို့ပြောတာပဲပါဠိလိုကဒုဗ္ဗစမြန်မာလိုကတော့အပြောဆိုခက်တဲ့ပုံပုံပေါ့နော်အဲ့လိုသဘောမျိုးပါပဲဒီဒုဗ္ဗစရံဟောဘလို့တွေဖြစ်နိုင်လဲဆိုတော့အကန့်ကြီးကငယ်တွေအတူပြုတ်လို့မရဘူးတိမ်ထဲမှာအတူပေါ့နော်အတူတကွာတချောင်းတိုက်ထဲမှာနေလို့မရဘူးအဲ့ဒါဆိုလို့တဲ့တန်ကားပေါ်ကနှင်ထုတ်လို့ရမယ်ဒါပေမဲ့ဦးစင်းတို့ခုတာမန်စကားအနေနဲ့တာမန်လောက်ပဲပြောမဲ့ဒုဗ္ဗစဆိုတဲ့အရာမျိုးကတော့ဒီဥစ္စာတွေဒီလောက်အထိပေါ့နော်ဥမာပေါ့ခုရွှေညဝါဆရာတော်ဒုဗ္ဗစလို့သတ်မှတ်တယ်ရွှေညဝါဆရာတော်ကဘယ်တန်ကဘယ်ကိုင်းကနဘယ်ရန်တန်ကတွေဥမာသူအရင်တော့မကောင်းတာမပြောခဲ့ဘူးမဆိုခဲ့ဘူးအဲ့ဒီကြေညာချက်ကြောင့်ပဲရွှေညဝါဆရာတော်ရဲ့တပည့်တန်ကတွေဒကာဒကာမတွေပါဝင်လူဦးရေတရားကျော်လောက်လာရောက်ဆောင်လိုက်မှုတွေလည်းရှိနေခဲ့ပါတယ်ကျွန်တော်တို့အားလုံးဒီနေ့လေးဖြစ်မှာလို့ပြောတယ်။ဘာမှဖြစ်ချက်ကြောင့်မဟုတ်ပါဘူး။ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့လည်းအရင်တော့ကအဖွဲ့ချုပ်ရဲ့ပြန်ချင်းရခဲ့တယ်။ဒါရတူဒီမှာလုပ်နေပြီးတော့ရှိတာအပြည့်အကြောင်းပြီးတော့ဒီမှာဒီဆရာတော်ဖရာရောက်ပြီးတော့ဒရင်မင်းမြတ်ဆုံးသားပြီးတော့ဆရာတော်ဘောပြည်လေပြည်လေတော့ဆက်တယ်မှာပေါ့။ဆရာတော်များရဲ့ကိစ္စအရာအလို့ကဆရာတော်များကိုရင်းနေပြီ။ဒီနေ့ဆရာမှာဖြစ်တဲ့ပြည်ပြည်လေးလေးဆောင်ရွက်သွားတဲ့ပြန်ကြပါမယ်။ဒီကောင်လေးပဲပြည်ပြည်လေးလေးဖြစ်နေစရာအကြောင်းကိုအများကြီးရှိပါပါဘူး။ဆရာတော်ဟာ2050အတွင်းမြန်မာနိုင်ငံကိုပထမဆုံးအချိန်ရောက်ရှိလာတဲ့အမေရိကန်နိုင်ငံသားဝန်ကြီးဟီလာရီကလင်တန်နဲ့တွေ့ဆုံခဲ့တဲ့မြန်မာနိုင်ငံကတပါးတည်းသောတန်ခါလည်းဖြစ်ပါတယ်ခင်ဗျာ။ရင်းချမ်းတဲ့အသွင်နဲ့ဘီဘဝပြန်လဲတက်မအောင်ဘယ်ရင်နိုင်ငံကိုအတွက်အဲ့ဒီရင်းချမ်းတဲ့အသွင်ကိုဘုန်းကြီးရွေးချယ်နေပါ